သားချင်းွေလုပ်ငန်းများမှငွေချေးထားသောပြည်သူများအထက်ပြန်လဲထူထောင်ရေးကာလအတွင်းအတိုးနှုတ်ကင်းလွတ်ခွင့်သုံးမဟုတ်အတိုး50ရာခိုင်နှုန်းအထီလျှော့ပေးတဲ့ကြောင်းပြည်သူ့လူတော်ကိုစလဲဒေါက်တာမောင်သိန်းကအဆိုတင်သွင်းခဲ့ပါတယ်တင်ပြင်းပြေဆောင်ကိုတင်ဆက်ပေးပါမယ်ကိုဗစ် -19 ကပ်ရောဂါရဲ့နောက်ဆက်တွဲဖြစ်တဲ့စီးပွားရေးထိခိုက်မှုကြောင့်အသေးစားချင်းွေလုပ်ငန်းများမှငွေချေးယူထားသောပြည်သူများအထက်ပြန်လဲထူထောင်ရေးကာလအတွင်းအတိုးနှုတ်ကင်းလွတ်ခွင့်သုံးမဟုတ်50ရာခိုင်နှုန်းအတိုးကိုလျှော့ချပေးတဲ့ကြောင်းအဆိုတင်သွင်းခဲ့ပါတယ် COVID-19 ကာကွယ်ရေးအကူအညီအောက်စီးပွားရေးထိခိုက်နစ်နာဆုံးရှုံးမှုများကြောင့်တွေ့နေကြရတဲ့ပြည်သူများအနေနဲ့ Microfinance လောက်ကైကြတဲ့ကုမ္ပဏီများမှချေးငွေယူထားသောငွေကြေးများကိုပုံမှန်ပြန်လဲပေးဆက်ရန်နှင့်အတိုးနှုန်းများပေးဆောင်ရန်လုံးစုံအခက်အခဲဖြစ်ပေါ်နေရလို့သိရပါတယ်။ဒါ့အပြင်ပြည်သူများထိခိုက်နစ်နာမှုနှဲပါစီဖို့ချေးငွေပြန်လဲပေးသွင်းရန်ကာလတစ်ခုသတ်မှတ်ပြီးထိုကာလအတွင်းအတိုးနှုန်းကွင်းလိုခွင့်သုံးမဟုတ်အတိုးကို90ရက်အတွင်းရှင်းချပေးတဲ့လေမိတိလာမဲဆန္နာနယ်မှပြည်သူလူထု အကောဇလည်းဒေါက်တာဦးမောင်သိန်းကအဆိုတင်တင်ခဲ့ပါတယ်။အဲ့ဒီအဆိုကိုဇူလိုင်လ21ရက်နေ့ကပြုတ်လုတ်ခဲ့တဲ့ဒုတိယအကြိမ်မြောက်ပြည်သူ့လွှတ်တော်၁၆ကြိမ်မြောက်ပုံမှန်အစည်းအဝေးစတုတ္ထနေ့မှာအဆိုတင်တင်ခဲ့တာပါ။ Covid-19 ရောဂါနောက်ဆက်တွဲကျေးရောက်မိမိသူပြည်သူများအတွက်ထိခိုက်နစ်နိုင်မှုနစ်နာမှုနဲနေတဲ့မြန်မာနိုင်ငံတော်အစိုးရကဆောင်ရွက်ပေးနေသည့် CEARB လုပ်ငန်းဤအစိပ်ပိုင်းတစ်ခုအနေဖြင့်ငွေချေးထားသောပြည်သူများက ကျေငွေများကိုပြန်လည်ပေးဆက်ခြင်းကိုကာလတစ်ခုတတ်မှတ်တတ်မှတ်ရណားထားတဲ့ဘာကြောင့်နှိအတိုးနှုံးသားကိုလည်းပြန်လည်ထူထောင်ရေးကာလတစ်ခုအတွင်းကင်းလွခွင့်ပေးခြင်းသို့မဟုတ်အတိုးကို90ရာခိုင်နှုန်းတိ short chat ကောက်ခံပေးတဲ့ဘာကြောင့်နိုင်ငံတော်တာဝန်ရှိဖွဲ့စည်းများကအသေးစိတ်ငွေရှိလုပ်ငန်းရှင်များနဲ့ပေါင်းဆက်ညှိနှိုင်းပေးပါရန်အဆိုအားဥက္ကဋ္ဌကြီးမှတဆင့်လေးစားစွာ တင်တွဲအပ်ပါတယ်ခင်ဗျာဒီအဆိုနဲ့ပတ်သက်ပြီးရပ်ဆောင့်မဲဆန္ဒနယ်မှပြည်သူ့လွှတ်တော်ဥက္ကမောင်မြင့်ကထောက်ခံခဲ့ပြီးဆက်လက်ဆွေးနွေးရန်လွှတ်တော်ကအဆုံးဖြတ်ခဲ့ပါဗျာကယောဂါစုဖြစ်နေချိန်မှာအထူးအကိန်းလာဆုံးကားတော့ငွေစုငွေချေးကုမ္ပဏီများကိုပုံမှန်ငွေဆက်အတိုးပေးနေကြတော့ပြည်သူပြည်သားများပဲဖြစ်ပါတယ်ထို့ကြောင့်ကိုဗစ်ပြန့်လဲထူထောင်ရေးကာလအတွင်းငွေစုငွေချေးယူထားသောလက်လုတ်လက်စားများအတွေ့အတုံးလုံးကင်းလို့ပေးခြင်းသို့မဟုတ် 50ရာခိုင်နှုန်းတိချောချပေးတဲ့မှာကြောင့်ဆွေးနွေးရင်ဒေါက်တာမောင်သိန်းရဲ့အဆူကို ထောက်ခံစွေးနေအပ်ပါတယ်ခင်ဗျာကမ္ဘာကရောဂါဖြစ်တဲ့ Covid-19 ရဲ့နောက်ဆက်တွဲကြောင့်မြန်မာနိုင်ငံအတွင်းမှာရှိတဲ့စတေယံအလို့ယုံများဟိုတယ်နဲ့ခရီးသွားလာရေးလုပ်ငန်းများအသေးစားနှင့်အလတ်စားစီးပွားရေးလုပ်ငန်းများအပါအဝင်လုပ်ငန်းတော်တော်များများလဲပဲ့ရန်အခက်အခဲရှိလာကြတဲ့အတွက်တချို့လုပ်ငန်းတွေအနေနဲ့ရယာယီပိတ်သိမ်းခြင်းအမြဲတမ်းပိတ်သိမ်းခြင်းအပြင်အလုံးသမားလျှော့ချခြင်းတို့လည်းဖြစ်ပေါ်ခဲ့ရပါတယ်။ဒါကြောင့်ရန်ကုန်မြို့မှာရှိတဲ့အသေးစားချင်းွေလုပ်ငန်းတချို့ကချင်းွေရယူထားသူတွေအတွက်ပြန်ပြေဆက်ရမချင်းချင်းွေ ဘောဆိုင်ငံပေးထားတယ်လို့လည်းသိရပါတယ်ရှင်ကျမခိုင်းသူပါ